ဒီတိုင်းတို့တော့ဒီတိုင်းတော်တော်ကြီးနေနော်ဒီမဲ့ဆီကိုဖောက်လိုက်ကဲအားလုံးပဲမင်္ဂလာပါနော်ဒီဘွားဒုတိယဘွားပြန်စပြီဗတင်းလာအဘကပူတင်းလာလက်အောပါနော်ဒါတော့ဒုတိယဘွယ်ဖြစ်ပါတယ်ဗျလက်အောပါကဲကျွန်တော်တို့လက်ရှိမှာလေးရေးထားပါတယ်ဗျနော်ပထမဘွယ်ကိုချိန်ပိုင်းအနိုင်ရရှိထားပါတယ်ဒုတိယဘွယ်ကိုတော့ကျွန်တော်တို့ဆက်လက်ချိန်ပိုင်းကစားနေပါပြီဗျနော်မတ်တူလက်အောပါလည်းလည်းကုလာကြရပါဘူး။ဟုတ်ပြီ။ကြီးတယ်။ဒီကောင်ကလည်းကြီး။လက်အော်ပါ။ဟာဘွေကအချိန်မကြီးနိုင်တော့ပါလေနော်။လက်အော်ပါ။ပထမဘွေအချိန်မကြီးနိုင်လာပါလေဗျာနော်။ကျော်ထူးဘွေပါလေဗျာ။ပြပြပေးဖို့ကိုတဲ့။ကျော်ထူးအသားမင်းကိုပြအောင်နော်။ကျော်ပြပေးပါဗျာနော်။ကွေးပြီးတော့ဒီမှာကျွန်တော်တို့ပြပြပေးမယ်ဗျာနော်။ကောင်းပါလေဗျာနော်။ကျွန်တော်တို့လက်ရှိမှာတော့1လက်ဖြစ်သွားပြီဗျာကျွန်တော်ရှင်တော့ပြီเก็บมาลักวันมาเอามาเดี๋ยวเราซาเบ้ยิงโทနိုင်เนี่ยตัวอ่ะไม่ยากมาเปียเนาะเอานะเปียเฉยมาอีกอ่ะดิเล็กขึ้นได้ป่ะเออมา2วันมาကျွန်တော်တို့ဒီအပွဲတင်လေးပြန်နေဆက်တင်ပါလိမ့်မယ်နော်။ Okay 1 2ပါ1 2ပါဒီအပွဲတင်မှာတော့ကျွန်တော်တမက်ဒီလိုပဲဒီမှာတမက်ရရှိထားပါတယ်တည်ကောင်းတယ်ဗျာအချိန်မကြီးရလဲနော်ဝေးဘောကိုဆွဲတာပါတယ်ဗျ 2 1 မှာတကင်းကကိုင်းပေါက်ပဲလောက်ပါနေသူကတူရေနော်ဟုတ်ကဲ 3 1 ဖြစ်သွားပြီကွာနော်ချိန်ပိုင်းစားစားတော့ဇန်လောရဲ့ဖယ်တိုင်းထဲမှာတော့ဒုက္ခပေးနေတယ်ဗျာနော်ပြီးပါနော်ဘာမှမတူဘူးကွာနော်ဒါသမားရောဆေးရင်းဆိုရင်လောက်ပါနေကြနော်ကဲခုဆိုလို့ရှင်တော့ 3 1 မှာဗျာအမှန် 3 1 မှာကျက်ကဟုတ်လိုက်လာပြီးပါလာခဲ့ပဲကလေးများဒါဒီမျိုးလည်းနည်းလေးကနော် 1 3ပါနင်ကောင်းနေပါဘူး 1 3ပါဗျမတ် 1 3ပါဒီနေ့ရဲ့ဝါသနာရှင်တွေမှာလည်းကျွန်တော်တို့ကဲ3 1ပါပဲဗျကိုရီမန်နဲ့ကိုမန်လေးတွေကိုကျွန်တော်တို့မြင်ခဲ့တာပဲဒီကျော်ဝိုင်းနိုင်နေတဲ့ကဲ3 1ပါကျွန်တော်တို့ပွဲလေးကိုအကြီးကကျွန်တော် line လေးကြာနေ line လေးထစ်နေသလိုရှိရင်ပြင်ထွက်ပြီးတော့ချက်တော့ကျွန်တော်ပြန်ဝင်ကြည့်ပေးပါနော်ဒီမှာတစ်ဆင့်ကြည့်ပြီးတော့ရတာရခင်ပါတယ်မတ် 1 3ပါကဲကျွန်တော်စပါပါ 1 3ပါဗျဒီခါလေးကျွန်တော် memory ဆင်းပါပါဗျနော်ကျွန်တော်တို့ချိန်မာကြီးတို့ရထအောင်လို့ခုံးရခုံးလုံးတူကျွန်တော် memory ဆင်းပါဗျနော်ဟုတ်တယ်ဗျချိန်မာကြီးရ line ရအလုံးပြန်ပေါက်သွားတယ်နော် memory ဆင်းနေဘယ်နဲ့မနေ့တော့ကိုရောက်နေတယ်နော် 3 1ပါဟုတ်ကဲ့ပါ။ဘယ်အောင်လဲစိတ်ကြည့်ရအားရပါတယ်နော်။ကဲအမ3 1ပါဗျာနော်။ကဲ1 3ပါပဲဗျာ။ကဲအမ 1 3 ပါ။ဒါတော့စပစ်ပါ။1 3 ပါ။ဝေး။ကဲဝေးသွားကြတယ်ဗျာနော်။တရားခေါ်တော့ပါလိမ့်ဗျာနော်။ဆပ်ချိန်3 1ပါဗျာဘယ်သူနိုင်လဲတဲ့ကျွန်တော်တို့ကပ္ပရှင်မှာရေးပြီးသားပါလေဗျာနော်ချိန်မကြီးနိုင်ရရှိတာပါဓမ္မပွဲကတော့တကယ်ကိုရေကုန်သွားနေပဲအမှန်တကယ်တော့ချိန်မကြီးက
မေရိကန်ကတော့ပါပဲဗျအနိုင်ဆိုတော့ဇာလက်လေးကိုလည်းဖန်ပြီးသွားနိုင်ငံတော်လည်းပြည်သက်တည်နေတူဟုတ်ပါဘူးစောင်းတယ်ဗျာရှင်မကြီးကတော့ဖယ်လိုက်တယ်ပါရောက်ဆောင်နော်ဒီမှာပိုင်းပါရှာတယ်ဗျာနော်ရှင်မကြီးကတော့မရင်ထိုးဘူးဗျာနော်ကဲအမဖိုးဘာမEverybody, sing for the name. Name is, you know? Ah, can I have, you know? See my call, Maria. Wait. Oh, that's the man. That's the man. Hi, Wama. Hi, Wama. Ilone, Ilone. Okay, well, can we have a little bit of a little bit of a little bit of အာဝေးပါလေဗျဆက်ပြီးရိုးရရတယ်တကယ်ကောင်းတယ်ဗျာနော်ဒီလေးကလွယ်လို့ရစ်လိုက်ထိုးလိုက်ရစ်လိုက်ထိုးလိုက်နေဗျာသုံးမဲ့ချက်ပါဗျာနော်ဟမ်ဟောနေဗျာရှင်မကြီးကမတက်ကြီးရေဟုတ်ပါလေအဲ့တော့ကုကံကလေးဒီကံကြီးပေါ့ရှင်မကြီးပါဗျာနော်ဘုန်းတော်ကိုဖိုက်တော့ဂျင်းစတရီဘူးကြီးရှင်းလာတယ်နော်တော့ကျေးဇူးပါတကယ်ကြီးနော်ချင်မကြီးရချင်မကြီးဆိုတယ်ချင်မကြီးနဲ့ကြီးကျွန်းလုံးဖြစ်တာဗျအဲ့လိုလည်းမဟုတ်ပါဘူးအဲ့လိုလည်းမဟုတ်ပါဘူးကိုကြီးအခုဘာသာနေကြလို့လည်းကိုကြီးဘာသာမှမကြပါဘူးနော်ဒီတိုင်းမှာဖက်ဖက်တတအားပေးကြပါဗျကျွန်တော်ပြင်မှာအဲ့လိုမရှိပါဘူးဗျနော်ဟုတ်ကဲ့ကိုကျော်ရေးအားပေးနေချေစုတင်ပါတော့ကျွန်တော်လိုင်းရဲ့ရှင်းလေးနဲ့ပြည်သွားကြပါအောင်ဗျာနော်တိုင်းအောင်တိုင်းအောင်ကိုပြိုရှင်းမပေါ်သေးပါဘူးနော်ကိုပြိုရေနော်ရှင်းပြပါအောင်ဗျာနော်အားရဲ့ရှင်းလေးနဲ့ရှိရှိနေတဲ့ဝါနာစီအောင်ရှင်းနေတိုင်းနဲ့ပြည်ပေးကြပါအောင်ဗျာနော်ဒါတော့ကျွန်တော်ပြည်တော်လဲဆိုတာအားလေဇာသမားကြီးထွက်ပါဗျာနော်ကျွန်တော်တို့ပြေးပိုင်ရှင်းနေတဲ့ဆရာအရင်တော့ပါပါလေဗျာနော်ဒါဆေးချင်းရဲ့အဖေဗျာနောက်ပိုင်းကျရင်သိရလိမ့်မယ်ဗျာနော်ဝေးဘူးကပ်လေးလေးမှာဆေးပြီးရတာနဲ့ကျွန်တော်တို့ကွဲပြီးတာနဲ့ပြန်ဖြစ်နိုင်ပါလေဗျာနော်ဒါလေးကိုတော့ကျွန်တော်တို့ပန်းမချင်းဆိုရင်ကျဆင်းနေတဲ့ဘာသာရှင်တွေဒီနေပေးကြပါလို့ကျွန်တော်ကတော့မိသားရက်ခံပေးရသေးတယ်ဗျာကောင်းပါဗျာဆေးမကြီးရဲ့စက်ကတော့တော့ဆောက်အလုံးလုံးတယ်ဗျာနော်ဒီနေ့တော့လည်းတွေ့ရနေဗျာနော်ကဲမထင်ထားတဲ့ဒီအောင်နေတဲ့ဆပ်ပင်းနေပဲဆက်ချင်းတွေဖြစ်တတ်ထူတာတကယ်ကောင်းတယ်ဗျာနော်ဟုတ်ပါဗျာနော်ဒီလိုရှင်တော့ဒုတိယပွဲမှာတော့ချိန်မကြီးကအမှတ်ကိုရှေ့ရနေကောင်းပါဘူးကောင်းတယ်ဗျာဒီလိုဆပ်ဘက်ကတကယ်ကောင်းတယ်ဗျာနော်ဆပ်ပင်းနေပဲအမှတ်ကိုလုံးဝလိုးသလိုရှာနိုင်တယ်ဗျာဆပ်ဘက်ကတော့အမှတ်7 1 8သွားပါပြီဗျာနော်ဒီပွဲကတော့နော်ပပလီနေနဲ့ရှဲပြီးပါဦးဗျာနော်ဟုတ်ကောင်းပါဘူးကောင်းတယ်ဗျာချိန်မကြီးဆပ်ဘက်ကတော့ကိုချိန်သွားခဲ့ပါပြီဗျာနော်ဘယ်လိုက်ညာလိုက်ไลมองโดဖြတ်ထိုးနေဗျာเนาะไลมองโดมาทะตะတောင်ซိုးเลยဗျအချိန်မကြီးဆက်ဖက်ကတော့ကျွန်တော်တငေများဆက်ကမရသေးပါဘူးเนาะဟုတ်ကဲ့ပါအချိန်နဲ့အချိန်မကြီးအချိန်မကြီးပါပဲကျေးဇူးပါဘယ်လိုဆိုအပိတ်နိုင်ပါလေဟုတ်တယ်ကိုမင်းသားရေကိုမင်းသားပြောတာအမှန်ဆုံးပဲအပိတ်ပေးကြပါဦးနိုင်လို့ရှိရင်လည်းတန်းဝင်ရုံပဲပြန်ပြရမလို့ဘူး18ပါဗျာเนาะဟုတ်ပါလေကိုကတိပြီးမှာတော့ကျွန်တော်တို့ကိုမင်းသားပြောတာအမှန်ဆုံးပဲပါလေဝင်းဆောက်တဲ့ဒီနေရာနဲ့เนาะရက်မိုက် location နေပါပြီ။ဝင်းမိုက်ရဲ့အစီလေးနေပါဟုတ်ကဲ့ပါဒီတော့ကျေးဇူးပါ okay 28ဖြစ်သွားပြီဗျာเนาะအမှတ်ကတော့28ပါကျေးဇူးပါကိုမင်းကြီးเนาะဆက်ပြီးတော့ကျေးဇူးပါပရမဝေးဆုံးနေတယ်28ပါကျွန်တော်တော့ဒုတိယပွဲတင်မှာအနေငယ်ဒီမှာ fresh ali နဲ့ဇာနေလေးလိုပဲကျွန်တော်တို့ရည်တွေးမိပါလေဗျာနော်ကျွန်တော်တို့တူတူပြောင်းရင်ပုံမဲ့ချက်ပါဗျာနော်ဒီ substitution 28ပါဗျာ28ပါကဲညာလောချေပါကြီးကိုဗနေရာကိုပြန်ရှာမလဲဆိုတော့ကြည့်ရမယ်ဗျာချင်းမတဲ့တော့ပြည်ပြီးစိတ်ဝင်စားတယ်။ကျွန်တော်တို့ပေါ်သိရိုးရိုးတော့မှပြန်တော့မပေါက်ပါဗျာ။
နဲ့မြန်မာယနေ့ဒီချိန်ဒီမှာတော့သူ့ရဲ့ကစားသားတွေလည်းကြာစည်းနေတယ်ပေါ့နော်ဒီဒီပွဲကောင်းတယ်ဗျာစေမကြီးဘယ်လိုင်းနဲ့ကိုပြစ်ထိုးပြီးဟိုမှတ်တွေတောက်လျှောက်ရှာတယ်ဗျာနော်ဒင်းချရတယ်ဗျာနော်အာငွားရောင်းဝယ်ကလူတွေမှာရှင်းထားပါလေအဒီနေရာကြီးဗျာနော်သူပြောနေနော်ကဲမတမောအဲ့ဟာသမိုင်3 9 ပါမ3 9ပါမဟုတ်ပါဘူးကွာနော်ငါလည်းသူ့ခက်ခဲနဲ့သူရှိလို့ဖြစ်မှာပါနော်အဲ့လိုကျိုးလို့တော့မရဘူးဗျကဒါသမားပြောနော်နောက်ထပ်ရမယ်တမတ်ဖက်တက်သွားပါနော်ဆော်ပင်းနေနော်3 3 9ပါ3 4 3 4ဟမ်3 4 3 4အကြိုက်သူနှစ်ယောက်သွားဆုံနေပြီဗျအခုဆိုလို့ရှိရင်တော့ లై ထဲမှာကိုကြီးညီနဲ့ကိုမင်းသားနဲ့သွားတွေ့နေပြီဗျ။အော်ပါပြီဗျာနော်။ကိုမောင်ကြီးကျွန်တော်လိုင်းကျနေလို့ပါပြီနော်။ဟုတ်ပါဘူး။နိုင်ဖို့ပါ။ကြီးကလည်းမရဘူးဗျာနော်ကျွန်တော်တို့ဒီဘက်အလေတဲကြီးနေပဲကစားတာဗျာနော်။ကိုကြီးပါဗျာ။ဘေးကြီးလုံးဝမရှိပါဘူးဗျာ။ဒါကိုမှကြီးနေတဲ့ဝါနာရှင်လည်းသိတယ်။အဲ့ဒီမှာကျွန်တော်တို့ကစားနေတဲ့ဝါနာရှင်တွေလည်းသိပါတယ်ဗျာနော်။ဘာပဲချင်း4 9ပါဗျာ4 9ပါဗျာနော်ဦးဝေးပြန်ပြန်နော် 9 9 4ပါ4 4 9ပါဗျာမ4 9မောကေပြန်လာပြန်လာတော့အတက်တမတ်ထက်ပါလေ5 9ပါနော်အခုတော့စအီနဲ့တော့ပြန်လိုက်လာပြီဗျာနော်ပြန်သွားတော့5မောစီမိုင်းလို့မဝင်လို့ရက်ထောင်လို့ဘာဖြစ်လို့မသိဘူးနော်ဒါပဲကဲ sit 9ဖြစ်သွားပြီဗျာနော် sit 9ပါဟုတ်ကဲ့ပါတယ်နော်ကျွန်တော်မလုပ်ပါဘူးဗျာတော့ဘယ်လိုလဲမတ်တေးကြီးတဲကြီးပဲလာတာဗျာနော်ဘီကြီးတွေမထွက်ဘူးဗျာနော်ဟုတ်တယ်ဟုတ်တယ်ကိုမင်းသားလိုက်လာတယ်ထွက်နေတာကိုမင်းသားကိုမင်းသားတစ်ဖက်နေရှိတယ်ဘေးမှာနော်ကိုမင်းသားတစ်ဖက်ထိုင်းနေတယ်တော့တယ်တော့တယ်မခတ်သေးဘူးအဲ့မစမနေလားကဲစစ်နိုင်ပါနော်ကဲအမစစ်နိုင်ပါကျွန်တော်တို့လက်ရှိအချိန်ဒီမှာတော့စီမယူလောင်းအိမ်လို့စပိုးတင်ပေးတဲ့ဘူတယောက်လည်းတွေ့ရတယ်ကနော်ဒါဒီရဲ့တကယ်ကျန်တော့ရဲ့ဒီကသူ့ရဲ့ main sponsor လာလို့ပဲထင်မိပါတယ်ကနော်ကိုကျွန်းနေလို့လည်းမဟုတ်ပေးရင်တော့ပါဟုတ်တယ်နော်ကိုချင်းကြီးမလေးနော်ဘိုင်လုံးကိုကိုမစီဒီလိုက်လာလို့ဈေးကဆုံးနေဆိုတော့စိတ်ကြီးလို့ဘယ်နားတော့ရောက်ပါလိမ့်မယ်မသိဘူးနော်ကိုကျွန်းကဟေးစေဒါပဲမတွေ့ပါဘူးကိုနော်မတွေ့ပါဘူးတေဝီနော်အဲ့တော့ကျွန်တော်ပွဲတင်နေစပ်ပြီးတော့မတွေ့ဘူးနော်ဂျာမန်ဘယ်လိုင်းနဲ့ကိုကျော်သူလို့ဆုံးမဲ့ပွဲတင်နေရှိဘယ်လိုင်းနဲ့သူညာလိုင်းလေးရှိတယ်ပေါ့နော်ဒါပေမဲ့တစ်ဖက်ကသားလုံးမလဲချားလို့ပွဲဦးရေနော်နာမည်ကြီးကသားမှာပဲသူလည်းပါကျွန်တော်ဒီပွဲပြီးရင်တော့ဘယ်စ်အခြေခံတော့ကောင်းလို့မှာသူလည်းဆိုတာပြုတ်တော့နော်ကျွန်တော်လည်းဦးမဲ့ကိုမင်းသားလေးပြန်ဆင်းပါဟုတ်ကဲ့ကိုမင်းသားလေးလာခဲ့ဦးကြာကိုရေဒီနေ့ညောင်းနိုင်ကားကြီးအခုအခုတပည့်တွေပွဲတွေအများကြီးရှိသေးတယ်ဒီအိမ်မှာစုံလန်းထားပါတယ်ဗျမင်းညာဟုတ်တယ်ဟုတ်တယ်မမလေးတို့ဆီဟုတ်တယ်ကိုမင်းသားအတီတော်လာတယ်ဒီကောင်ကတော့အေးအေးရောဒီရောဒီရောကျွန်တော်တို့ပေါ့
ဝင်ထားတဲ့ကစားသမားခြေမာကြီးပါနေလို့ဒါကတော့အမိတရားမှာဖြစ်တယ်ဗျာနော်ဆိုတော့ကျွန်တော်လက်စစ်ပါဒီဂျေကူကလည်းဒီနေ့မင်းလေးတက်သွားပြီဆိုတော့အတန်လေးကြားရတယ်ဗျာနော်အဲကြောင့်ကျွန်တော်အမိလိုက်သွားမှာဗျာဒါပဲကျွန်တော်တော့သွားတာလေကျွန်တော်တော့ကြာပြီဗျာနော်ပေါ်နေတာလေးကြာပါပြီဗျာဒါပေမဲ့ကျွန်တော်လည်းအဲမှာလေးအဖြစ်ကလေးရှိတော့ကက်စစ်လက်ပါဗျာနော်ဒီနေ့ဆိုတော့ဒီနေ့ပါဦးဒီကုဒီတေဝဲလေးပြီးရင်တော့သွားမှာလေးအောင်နေဗျာရှင်မကြီးပြီးလေပါ key one ကိုရက်ထားတာဆရာလေးတောင်းလို့ဒီကူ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 ဘယ်ဟုတ်လဲတော်ရည်ကျင်းလို့ပါဗျာနော်ဟုတ်တယ်ဟုတ်ကောင်းလိုက်တာပါကောင်းဆုံးပါပဲနော်ဟုတ်တယ်ကောင်းပါတော့ရှင်မတဲ့လေးကရှစ်ကိုချင်းပြုတ်ကြသွားတဲ့အချိန်မှာမရဘူးဗျာနော်ဟုတ်ကဲ့ပါကိုဝေးကြီးစကားပြောဆိုရင်တကယ်ဒီကောင်ကတော့ကျွန်တော်အချစ်ပြုရဲ့ဟိုကောင်ကနေပါလေနော်တကယ်ကြီးကိုချစ်တာပါဟုတ်ပါတယ်ကျွန်တော်ဆရာကတော့ကျွန်တော်ကတော့ဒါဘယ်လိုပြောမလဲစတာလို့ပြောရအောင်နော်ဒီနေ့တော့ပြောပြရင်လူပြောမယ်ဗျတန်ရုံးစင်တွေကဒါပိတ်တရရဲ့အမြင်တိုင်းပါပြီနော်ကျွန်ရမဆောင်အောင်ပါဘူးဗျဒီကွင်းထဲမှာဗျနော်ဘယ်တိုင်းရောစိတ်ညစ်သွားကြနော်ကျင်းမဆောင်ခင်သူကြီးတွေလိုက်ဆွဲတာကမမဆွဲလို့မရဘူးနော်စစ်စစ်ကတော့ပုံပုံများဆီဆွဲလို့မရတော့အတန်းလေးတွေရှုံးနေတယ်ဟုတ်တယ်နေနေဗျနော်သမိုင်းနေပါဒါပဲဟုတ်ဒီမှာရေးပွဲကြတော့လေကဲဆက်ပါလက်ဖြစ်သွားပြီဗျနော်ခဲ့ပြီလို့မရဘူးဗျနော်ဘာမင်္ဂလာနဲ့ငါပဲတော့တော့ငောင်းရရတယ်ကနော်လေတဲကြီးတွေ33ခေတာပါငါပြောတော့ကလမ်းလေးရတာဟုတ်ကဲ့နော်လမ်းလေးပြင်ဆင်နေလမ်းလေးတော့ရတယ်ကနော်ဒီပွဲလေးကိုကျွန်တော်ကလာပြီးတော့ပြီမှာလိုက်လို့ပြင်ရတာရဲ့ဒီချင်းကင်ပါတယ်ကနော်အော်ရသေးတယ်တော့ဘာဘွားဘွားရေဟုတ်ကဲ့ပါပါဘူးတော့ပြီနော်ဟုတ်ချင်းမော်ရေချင်းမော်ကျွန်တော်တို့တော့မပေးဘူးပြန်နော်တော့ရတယ်ကျွန်တော်ညခေါ်တော့ပြန်နေပါဆရာနော်ကဲအမတ်ကတော့ထပ်တက်သွားပြီပြန်နော်ကဲအမတ်ရိတ်တက်တယ်ပြန်နော်ကျွန်တော်တို့ဒီကပွဲကနည်းနည်းတော့ပထမပွဲတဲ့စာရင်နည်းနည်းအေးသွားတယ်ပြန်ဒါပွဲစဉ်တွေရဲ့ခုံးကန်နိုင်နေပြန်နော်ပထမပွဲတစ်ပွဲမကောင်းရင်ဒီကတစ်ပွဲကတော့အကျိနေပြန်ပြန်နော်ပွဲစရီရဲ့ဘောတဘာဝပေါ့ပြန်နော်7တွဲပါဗျကဲအမတ်7တွဲပါငါမကွာဟန်နေပါလေပြန်နော်ချင်းလုံးလာမှာလိုင်းနေအင်္ဂလိပ်လေအင်္ဂလိပ်လိုပဲနော်ပြူချင်းလုံးလိုက်ရှိတယ်ဗျာနော်ကျွန်တော်တို့အဲဒီပြောင်းရှိတဲ့ပွဲတွေကိုသူတို့ကသူထုတ်လွှင့်ပေးတယ်ဗျာနော်ကျွန်တော်ပွဲပြီးလို့ရှိရင်သူတို့ရဲ့ဒီမှာရှိတဲ့အစီအစဉ်တွေ live stream လေးကျွန်တော်ပေးလေးကိုပြပြပေးလို့ရအောင်ကျွန်တော် live stream ပြပေးမယ်ဗျာနော်ဟုတ်တယ်ဗျာတော့ဒီမှာပွဲရှုံးသွားတော့စိတ်ကပိုင်းနည်းနည်းလေးကြဆင်းသွားတော့ပြရတယ်ဗျာဟုတ်ပါတယ်ကိုညီညီနော်ဗျာတော့နောက်ဆုံးမမြင်ရတာတော်တော်ကြာပြီဗျာနော်ဟုတ်ပါလေဗျာဒါပေမဲ့နိုင်ငယ်လေးဝိဝိနေရတယ်ဗျာနော်ဟုတ်ကဲ့အမတ်អော်ပြီးပါမယ်ဗျာနော်အမတ်တပီးအိတ်ပါအိတ်ဖြစ်သွားပြီဗျာနော်ဆာမချင်းအိတ်ဟုတ်ပါခံရတော့အိတ်တပီးလို့ပြောပါမယ်နော်ဒေါ်ဆာမနိုင်ငယ်ပြန်ထိုးထားပါဗျာဆက်ဆံနေတာနော်ညာလိုက်ထုတ်ခိုင်းလည်းမရဘူးညီလေးเนาะခြေကုန်လေးနဲ့ပဲခါရ10တော့တော်ကြီးနေတက်ချင်းကြီးရလေခြေကိုစပါကြီးရဟိုတော်တော်ကောင်းနေသွားကြောင့်ပြင်လေယူသားပါလေဗျာဘယ်လိုက်ထုတ်လို့သူ့ရှိကိုတိတ်ပေါက်ဖို့ကမလွယ်လို့เนาะ
တပွဲစစ်တစ်ပါတယ်နော်တေကြီးကနော်ဘူတော်ကြီးနော်တတိအိတ်ပါဒီလိုဆက်ပြီးလုပ်ပါနေပြီဆက်ပြီးအိတ်တတိပါဟုတ်ကဲ့ပါကျွန်တော်ဒီဘက်ပြင်ကွင်းမှာရှိတဲ့ဝါသနာရှင်တွေနော်လာရောက်ကြည့်ရှုပေးတဲ့ဇာတ်သမားတွေကိုကျွန်တော်အကုန်ပြပြီးပါတယ်แต่9ตาซี้ล่ะครับเนาะโซเชียลครับเนาะแล้วก็มายัดออกไปครับวยเนี่ยก็อำนาญไอ้เนาะอำนาญเนี่ยไปเปลี่ยนแล้วอำนาญไล่ล่ะอีกเนาะไม่พอเดี๋ยวนี้โอ้ยนี่บาเลยครับเนาะနိုင်တာဒီပါဗျနိုင်တကိုလေးမှတ်ပဲလို့တော့နည်းနည်းပြန်ရုံးတော့ရသေးတယ်ဗျဦးမစတုံးမှာပါဗျနော်ဒီပါကြီးရတယ်ဖုတ်ပြောမှာဗျဝန်ဝမ်းပါသူကခုံးတက်တဲ့လူမျိုးမဟုတ်ဘူးချောင်းတော့ပြစ်တဲ့တဲ့လူမျိုးဆိုတော့လေသူ့ဟိုကပြုတ်ဖို့ကလည်းခင်းတယ်ဗျနော်ပြန်ကြည့်ရအောင်ဟုတ်ကဲ့ပါဗျာနော်ကြာပြီမယ်ကနော်ကွတ်ပြီးကွင်းလုံးရိုက်ပြပြီးမယ်ပါနော်ဟုတ်တယ်ဒါပြန်မပြန်တော့မင်းလေးပါနော်မင်းလေးသွားမှဒီကခါလေးဟုတ်တာဟုတ်တာရှိမှလည်းပြောထားပါတော့နော်တကယ်ကဒီလောကရှိမှကြီးကိုမင်းလေးရောင်းတယ်မင်းမဆိုးဘူးသိခေါ်ပြရပါအဲ့လိုလည်းမဟုတ်ပါဘူးနော်ဟုတ်ကဲ့မိပြီဗျကောင်းတယ်ဗျနော်ပြန်တော့ထိပြီးတော့အမပွဲမှာတန်းတာတိပါဗျနော်အထူးလို့ကဒီတာတိရလက်တာတိဖြစ်သွားပြီဗျအမယွင်းနဲ့အမယွင်းနဲ့လေးနှစ်ခုအိုင်းမယ်အမတ်တွေတောက်လျှောက်ပြီးတော့ပွဲစဉ်ကပူလောက်လည်းရအောင်ကြော်တရားကထုတ်လို့နှစ်သုံးဖြစ်တာပေါ့သွားခဲ့အဲဖြစ်လောက်မယ်လည်းလို့နော်အပွဲကျွန်တော်ပြန်ပြောပေးမယ်ဗျနော်စိတ်ဆွဲစားရတတိယပိုင်းမှာပြန်ပြီးရနော်အခုကျွန်တော်ဒီရနော်ကျွန်တော်အောက်ဝိုင်းနေပြီးရောအမတ်တွေလိုက်လာပါပြီဗျနော်မင်းဘောဆန်နေ။မင်းဟောကပလူးလေးရှိပါလေနော်။ဒီကပလူးလေးပါ73 73ကျော်ရရနေပါလေ။အာတက်လာတက်လာ။ပြန်တက်လာ။လိုက်ပြီးရမှာ။ကျွန်တော်ကကျွန်တော်တို့ဘိုးစာတိပါဗျာနော်။ဒီကြီးရလေသူ့ရဲ့ဖေးကမွေးရမယ်လို့ပြောလို့ရတယ်ဗျာနော်။ဧသဒသသညီလေးအားမှာစာပေကြည့်ပါ11တာတီးပါဗျာဂုတ်ဝါအဲဆွဲတာတီးဖြစ်သွားပြီဗျာနော်ပြန်တော့တော့နေလိုက်လာပြီဗျာနော်ဒီလိုက်လာပြီဗျာနော်ဆွဲဟုတ်ဖြစ်သွားခဲ့ပြီဗျာနော်တွဲဟုတ်ဖြစ်သွားခဲ့ပြီဗျာနော်ကဲကိုရီးယားဘောင်းစစ်ဖြစ်သွားနိုင်တယ်ဗျာနော်ခိုင်တယ်နေတယ်နေဖို့မရဘူးဟေးဒီမိုင်းကောင်းမွန်လို့မေကိုစလို့ရှိရင်တော့ဒါတိတွဲပါဗျာနော်တွဲပါဒီရရှိမိုင်းဟုတ်ပေါ်တော့မြင်ရခဲ့တယ်အဲဒါပီကပ်ဘလူးပါဗျာနော်ဒါမုံမုံကပ်ဘလူးမဟုတ်ပါဘူးပီကပ်ဘလူးပါဗျာနော်ပီကပ်ဘလူးလေးပါဟိုကမုံတီနဲ့ကပ်ဘလူးဗျာနော်ဒါပီဒါလီကပ်ဘလူးဂျူဒါလီဒီဂျူဒါလီကပ်ဘလူးese something twae twae ta ti ba bya no twae ku so lo shin lo amat ka lo de ka chi kaung de bya no twae hot ba bian lo a le naw ka lai pi lo pi a pe la bi bya di pwae ma lo something hot twae ba hot ka ba ku shine yi
ုတ်ပါတယ်ဟုတ်ပါတယ်ကိုကဘလူးလေးကကိုပေးပြီလေးပါဝေးကဲဝေးသွားခဲ့တယ်ဗျာနော်အခုသလို့ရှင်တော့တွဲတာတိပါပဲဗျာမတွဲတာတိပါချက်ဟောတာတိကဲပြစ်သွားခဲ့ပြီဗျာနော်ဒီသလို့ရှင်တော့ဗျာနော်ပွဲမှာလည်းပွင့်ရတူလို့ချိန်မကြီးရလောဆင်းမီနိုင်ရယူခဲ့သလိုဒီကပွဲတင်မှာလည်းကြိုက်လာပြီးတော့ပုံရတူလို့လောဆင်းသွားခဲ့တာကြီးရနော်ကဲကဲသူစင်းလာအော်သူစင်းသွားပြီဟဲ့ဒီလိုရှိနော်ပြနေပါလေဗျာနော်ဟဲ့ဒီလိုချင်တော့တော့ဝဲပါဗျာရင်းလို့ကကောင်းနေဗျာနော်ကောင်းနေကောင်းနေအစားပြေကောင်းပါလေဗျာနော်ဒီစားပြေရတဲ့ကိစ္စတို့ကျွန်တော်တို့ဒီကောင်းနေစားပြေပါဗျာနော်ကဲချိန်မကြီးကောင်းတော့အမတ်လက်ဝမ်းပါခုလည်းငါတိုင်းဖြုတ်ပါဘယ်လိုလိုတိုင်းဆိုလဲဆားမနေဘူးနော်ကျန်လို့နေပြန်ပြန်လာလာဒါတော့ဘယ်မှာစားပြီးကောင်းတယ်ဒါတော့တော့ဘုက11 over ပဲဗျာနော်မက်11 over နော်3ကြောင်ရှိနေဝေးလေပြပါနည်းနည်းလေးပါเนาะကက်ကလုံးသာပဲကြာเนาะကက်ကလုံးသာပါပဲကြာเนาะ11 over ပဲကြာเนาะပြန်လာစားပဲပါဟေးဟေးโอเค11 over ဒီ11 over ဆက်ရှိပေးတယ်။ကဲ11 over ပြ။ကဲဒီပွဲတော့ဘန်ကောက်ထပ်နိုင်သွားခဲ့လို့ရှိရင်တော့နောက်ထပ်တင်းပွဲဆိုပြီးတော့ထပ်ကြည့်ရမလားဆိုတော့ကြည့်ရမယ်ကြာနော်။ဟုတ်တယ်ကိုသားကြော်ရင်နော် UI နည်းနည်းတော့ဆက်တယ်ဟုတ်ကဲ့ပါအခုစပြန်ပေးမယ်เนาะကျွန်တော်ကစားသမားတွေမေးပြီလို့ရှိရင်စပြန်ပေးမယ်ဗျာเนาะမေးပါရဲ့ဟုတ်ကဲ့ကဲပြန်လာစပစ်ပြန်ထိုးထားမှာဗျာနော်ကဲပြန်လာစပစ်ပါကဲထိုးတာကောင်းနေဗျာနော်ဟိုကဒီလိုတော့ဗာမင်းနေကိုတွေ့တရတဲ့ဟာလေးပြောပြတာပါဗျာဒါပေမဲ့ပြန်လာစပစ်အားရနေရပါတော့ဒီစပစ်အားနေရပါတယ်ပြန်လာစပစ်ကတော့တော့တယ်ဗျာနော်အဲဒီညာတွေကိုဖိနေ11 over ပဲဗျာကဲမတမန်ဟာလိုက်မတဲ့ကဲ
拿来就别出，出啥嘛？出啥？别来就别来就出啥嘛？这条路。对，古早那起码他妈吃点多一点，喏，多一点吧嘛。对，没搞到，好，老板撇多个一边了。关一来吧嘛，喏，没搞到。我那先陪着阿龙妹，今朝台湾那边有多，起码也呗，那也是多话讲，今朝陪妹，今朝今天台湾那个比送多个吧一边咯。这股票在，股票在那边，明天看你家红包在那，明天多话一边。你这个笑话的股票，我今天在笑话那边咯。你这个阿他比较来啦那边咯，陪着你啊，来了嘛，我跟你多多交流。我们现在不要来，我们北京人嘛，吃了饭没继续回家吧？喏，对，然后他十八公里线，就他北区没跑完的，阿龙妹，老在那老跑完了，就来里差不多就跑完的。